ဆောင်းနေတီဗီရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့ညနေခင်းအထိနောက်ဆုံးရရှိထားတဲ့အားကစားသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာပါကျွန်မထထိုင်ရောင်းပါပထမဆုံးအနေနဲ့ကစားသမားတွေကွာရန်တင်းဝင်နေချိန်မှာတန်းတက်အသင်းကိုရှုံးခဲ့တဲ့ ကိုဗစ်-19ရောဂါရဲ့ရိုက်ခတ်မှုတန်းခန်းစားနေရတဲ့ PSG ဟာပြင်သစ်လီဂွမ်အဖွဲ့ပွဲစဉ်မှာတန်းတက်အသင်းငယ်လေးလန်စ်ကိုအရေးနှိပ်သွားခဲ့ပါတယ် လန်းစ်ဟာနာမည်ကြီးPSGအသင်းကိုဖိအားသိမ်းရှိဘဲနဲ့အကောင်ဆုံးရှင်ပြိုင်ကစားသွားနိုင်ခဲ့တယ်လို့တကူးရဲနဲ့ကပ်ပြီးတော့အနိုင်ယူသွားခဲ့တာပါဒါကြောင့်PSG ဟာချန်ပီယံကာကွယ်ပွဲကိုခါတည်တဲ့ရလဒ်တစ်ခုနဲ့အစပြုလိုက်တာလည်းဖြစ်ပါတယ်PSG မှာနာမည်ကြီးကစားသမားတွေဖြစ်ကြတဲ့ကိုင်နီယန်အမ်ဘက်ပီနီမာမော်ရိုအီဂါဒီမာကွင်ဟော့စ်အင်ဂျယ်ဒီမာရီယာ လီယန်ဒရိုပါရီဒက်နဲ့ဂိုသမာကီလိုနာဗက်စတိုအားလုံးဟာဆေးဆီယာလက်ပေါ်စတစ်ဖြစ်ထွက်ပေါ်ထားကြပါတယ်။PSG မှာနာမည်ကြီးကစားသမားတွေဖြစ်ကြတဲ့ကိုင်လီယန်အမ်ဘက်ပီနီမာမော်ရိုအီဂါဒီမာကွင်ဟော့စ်အင်ဂျယ်ဒီမာရီယာလီယန်ဒရိုပါရီဒက်နဲ့ဂိုသမာကီလိုနာဗက်စတိုအားလုံးဟာဆေးဆီယာလက်ပေါ်စတစ်ဖြစ်ထွက်ပေါ်ထားကြပါတယ်။ ကစားသမားအများစုဟာစပိန်ကိုအပန်းဖြေခရီးသွားရောက်ရင်းနဲ့ယောဂါကူးစက်ခံလာတာဖြစ်ပြီးတော့အမ်ဘက်ပီကတော့ပြင်သစ်လက်ရွေးစင်အသင်းမှာဆေးဆီယင်းနဲ့ positive ဖြစ်ခဲ့တာပါ။ဒါကြောင့်လည်းPSGဟာတန်တက်ကစားသမားတသင်းစာလောက်ကိုကွာရန်တင်းဝင်ခိုင်းထားပြီးတော့လီဂူဝန်အဖွဲ့ပွဲစဉ်ကိုရှင်ပြိုင်ခဲ့ရပါတယ်။ဒီပွဲမှာအသင်းရဲ့တတိယဦးစားပေးဂိုသမာမာဆင်ဘူးကပွဲထွက်ခဲ့ပြီးတော့သူ့မကနေပဲလမ်းစီရဲ့အသွင်ကိုခွင့်ပြုခဲ့ရပါတယ်။ လန်းစ်ရဲ့အင်ကွင်းမှာရှင်ပြိုင်တဲ့အခုပွဲစဉ်ကိုပရိသတ်၃နောက်ရှိရာဝင်ကျင်လောက်ပဲအကန့်အသတ်နဲ့ဝင်ရောက်ကြည့်ရှုခွင့်ပေးခဲ့တာပါ။PSG ဟာအခုသတင်းပတ်ကုန်မှာခါတိပြိုင်ဘက်အိုလံပစ်မာဆီလ်နဲ့ရှင်ပြိုင်သွားမှာလဲဖြစ်ပါတယ်။ဆက်လက်ပြီးတော့နေရာလူပွဲတွေပြင်းထန်လာတာကိုကြိုဆိုခဲ့တဲ့မန်ချက်စတာယူနိုက်တက်ကွင်းလယ်လူဖရက်ရဲ့သတင်းကိုတင်ဆက်ပေးပါမယ်။
Kwama, Iron and Studder Athene, Quinle Kazadama, Tony Penny Pico, Stalin Bang Tanli Sene, Call You Keraba. Fraga Penny Pi Piao Shilaraja, Quinle Ma Nia Lubweri, Po Piro, Pientala Melu, Winkan Gibari. အသက်20ခုနှစ်နှစ်အရွယ်ဘရာဇီးသားကသူဟာယူနိုက်တက်မှာပဲအမြဲတမ်းရှိနေခြင်းကြောင့်ဒါသူ့ရဲ့လင်းနဲ့တဲ့ဆန္ဒတစ်ခုဖြစ်ကြောင်းနဲ့အခုဆိုရင်ဘန်နီဘီရောက်လာလို့ပွဲထွက်ကစားကွင်းပို့ပြီးတော့ခက်ခဲနိုင်ပေမဲ့အသင်းအတွက်ပို့ပြီးတော့ကောင်းကျိုးဖြစ်ထွန်းမှာကိုနားလည်လက်ခံထားကြောင်းသူဟာနေရာရဖို့ကိုဆက်ပြီးကြိုးစားနေနေယူနိုက်တက်နဲ့အတူအောင်မြင်မှုတွေစုခုနိုင်အောင်ကြိုးစား
ဒီမှာပွဲချက်တွေပုံများလာမှာဖြစ်တဲ့အတွက်အသင်းရဲ့ ရာသီသီမှာပွဲချက်တွေပုံများလာမှာဖြစ်တဲ့အတွက်အသင်းရဲ့စုဖွဲ့မှုအင်အားကလည်းအတောင်တင်းဆုံးဖြစ်နေဖို့သိကိုအရေးကြီးကြောင်းဖရက်ကတုံ့သက်သွားခဲ့ပါတယ်။အခုနောက်ဆုံးအနေနဲ့ဝါယင်တိုက်စစ်မှုဟီဂူရင်းကိုစာချုပ်ဖြတ်သိမ်းလိုက်တဲ့ဂျူဗင်တက်ရဲ့တည်နေတင်ဆက်ပေးပါမယ်။ဂျူဗင်တက်အသင်ဟာဝါယင်တိုက်စစ်မှုကွန်ဆယ်လိုဟီဂူရင်းရဲ့စာချုပ်ကိုဖြတ်သိမ်းလိုက်ပြီးဖြစ်
Dale Pipare. Higurina, American Major League Latin, Ita Miamigo, Nanetta Sajone, Piangship Way, Shinija, Nisa Turiga, Pioja Tavare. Higurina, Nathan Sachakunema, Juventa Go Yashi Laraba. A so by ma, Juventa, a yipare, Kazada ma, Pikabe me, Cristiano Ronaldo Yashi Lare, a carmaro, Puetra Queen, a gun that Gigi Mama, Jungri Lavare. In the Miami Itinha, England Polong Che Wenha, David Beckham, Tutan Tare, Athen Pipiro, Urobachi, Zai Wayan Kazada Marigu, Susan Koyibu, Josani Bare, the Gelo in the Miami Net Sacho Pima Dejae, Higurina, Juventa Athen Boha, Blasima Tritine, the Jopian Bansi Queen Yashimet the Boba, Higurina, Juventa Athen Mate Aliza Shipway Gazabiro, Chau Set Chago, Tony Nangerale Pipare, Tua Argentina Layusin Athen Male, Konasanga Wegazabiro, Donzet Dago, Yashi Gebrale Pipare, Nasoya Shitare, Gavada Loga, Tuchare Agaza Tadinigo, Suzy Piro Tesap Bigiraba, Jishu Abigajare, Paritabia Alongo, Jesu to Wedemarishin.